အားလုံးမင်္ဂလာပါ Sean's Fragrance Line ပြောကြိုဆိုပါတယ်ကျွန်တော်အခု unboxing နဲ့ first impression လောက်ပြမယ့်ရည်မွေးရတော့ Strombogodi ရဲ့ Lima Elixir ဆိုတော့ရည်မွေးကိုကျွန်တော်ဖောက်ပြလာအောင်ဖြစ်ပါတယ်ဆိုတော့ဒီကောင်ကကျွန်တော်တို့ဒီ Strombogodi ရဲ့နောက်ဆုံးထွက်ရည်မွေးတစ်ခုလို့ပြောလို့ရတယ်အရင်လည်းတော်တော်များများတချို့လူတွေကတော့သုံးပြီးနေပြီဗောလေဒီကောင်ကကြတော့ဆိုတော့ပလင်းကကြတော့ရောရှူရောင်ပြောင်ပြောင်လဲလက်နဲ့အရင် Gorgeous ဖြစ်ဖို့ကောင်းတယ်ဆိုတော့အရင် Gorgeous ဖြစ်ဖို့ကောင်းတယ်တော်တော်လေးကို Gorgeous ဖြစ်ဖို့ကောင်းတယ်ဆိုတော့ဒီကောင်က 125mm ဗောလေစသထွက်တဲ့ချိန်တော့ဈေးများတယ်ဗျနောက်ပိုင်းကျွန်တော်နည်းလေးစောင့်ဝယ်ရဗောလေအမှန်တကယ်ဒီကောင်ကကျွန်တော်ကစမ်းခွင့်ရတယ်ခဏခဏစမ်းခွင့်ရတယ်ခဏခဏလာပြီးတော့စမ်းပေးစမ်းတယ်ဗောဒါပေမဲ့ကျွန်တော်မစမ်းကိုယ်တိုင်ဖောက်ပြီးတော့ First Impression လုပ်ပြချင်တာဗောဒီကောင်ကတော့ကြီးလေးဗောဘူကတော့တော်တော်လှတယ်ဗျလီမာအီလီကဆာဒမ်အော်ကွင်းရကြီးွားရဒီကောင်တိတော့မတိတော့တိတော့ဒီတော့မထားမယ်အခုမှကျွန်တော်တိရပြီဒီကွင်းရကြီးရွယ်ပုံမှန်ဆိုဒီကွင်းရအဲ့လောက်မကြီးဘူးဆိုဒီကွင်းရလည်းခဏခဏပျောက်တယ်အဲ့ဒါကြောင့်မို့သူတို့အကြီးထည့်ပေးထားလားမသိဘူးကြောစီမှာဆိုဒီကောင်ဆိုရင်ဆိုမရှိတော့များတယ်အဲ့လိုမျိုးအပိတ်တွေရဆိုထုတ်ကြည့်မယ်ဆိုရင်ရွှေရောင်လေမလ်အီလီကဆာစွီတ်နက်စ်တော့ခံစားမိရချိုတော့နည်းလေးခံစားမိရဒီကောင်ကျွန်တော်ထင်သာလို့တော့မချိုးဘူးဗျာဒီကောင်ကဆိုတော့ဒီကောင်ရဲ့ဒီဂျွန်ဘော်ကော်ဒီရာတော်တော်များများကသူတို့ကဟိုအကုန်လုံးကဗန်နီလာတွေပါကြတယ်ဆိုတော့ဒီကောင်လည်းပါလာတော့ဘာမှအထူးစမ်းကြအကြောင်းမရှိဘူးသူတို့ရဲ့ DNA တွေကအဓိကဗန်နီလာပဲဆိုတော့ဗန်နီလာကမှအခြေခံပြီးတခြားနှုတ်စီအများကြီးပြောင်းသွားတာတော့ပြားရည်ကိုပို့ပြီးတော့ချိုးမယ်လို့ထင်ထားတာပါလေကျွန်တော်ကပြားရည်ကအဲ့လောက်ကြီးမချိုးဘူးဗျာတော့အရင်လဲ spice မမြအောင်ဆိုတော့ ultra mild လောက်လည်းမချိုးဘူး lemon lime parfum လောက်လည်း spice မဖြစ်ဘူးဒီကောင်ကအလေလက်လောက်ပဲဒီကောင် smooth တော့ဖြစ်တယ်ဗျာဒီကောင်ရဲ့ပြားရည်နဲ့ထိုဘက်ကုတ်နဲ့ပေါင်းထားရင်လည်းဆိုတော့ဒီကောင်ဒီကောင်က opening မှာတွေကဒီကောင်ထိုဘက်ကုတ်နဲ့နည်းနည်းလေးခံစားမိရယ်ဗောလေဆိုတော့ပုံမှန်ကတော့သူ့မှာရေးထားတော့ထုတ်လို့မှာကြတော့ဒီကောက lavender နဲ့ mint ဆိုတော့ mint နဲ့တော့မခံစားမိဘူးထို့သောနည်းလေး green ဖြစ်တယ်လို့တော့ခံစားမိရယ်ဟုတ်တယ် mint အဲ့လိုမျိုးရှင်းနေနေတော့မရဘူးဗျာကျွန်တော်နှာခေါင်းထဲမှာကျွန်တော်နှကောင်းမှာလည်းပျော့ရဲခံစားရတယ်ဆိုတော့ကျွန်တော် high expectation ထားထားတယ်လောက performance ဆိုမဆိုးတော့မဆိုးပါဘူးဒီလောက်လေးပဲသွားတာကောင်းတယ်ဘာလို့ဆိုအရင် project gain ကောင်းသွားရင်ကတိတ်ပြီးတော့အဆင်မပြေတော့လေဆိုတော့အရင်တော့ ultra me ပုံစံမျိုးပေါ့ဆိုတော့ဒီတော့တော်တော်လေး smooth ဖြစ်တယ်အဝင်တော်ကောင်းတယ်ဒီကောင်ကတော်တော်လေးကို compliment ဖြစ်မဲ့ရည်မွေးတစ်ခုလို့ပြောလို့ရတယ်ဆိုတော့ဒီကောင်ဆွထားလို့ရှိရင်လည်းဘေးပတ်ဝန်းကျင်လည်းအဆင်ပြေတယ်ဆိုတော့ performance ကလည်းမဆိုးဘူးဒီကောင်ကအရင်ကောင်းတဲ့အရင်ဒိန်းနဲ့ beast mode ထဲမှာတော့လုံးဝမပါဘူးဒီရည်မွေးကဆိုတော့ဒီကောင်ကပြားရည်အချိုပေါ့လေဆိုတော့ပြောတာပြားရည်အချိုပြီးရင် tobacco နဲ့ပေါင်းထားတယ်ပြီးရင် lavender ပန်းပါမယ်ဆိုတော့ဒီကတော့ tobacco နဲ့ပဲခံစားမိနေတယ်ဆိုတော့ vanilla အချိုနဲ့ကမှ tobacco နဲ့ပဲခံစားမိနေဆိုတော့ပြားရည်တော့မှမပေါ်တပေါ်ပဲကျွန်တော်နှာခေါင်းထဲမှာပင်နည်းလေး green ဖြစ်တယ်ပြီးလို့ရှိရင်သူ့ရဲ့ middle note မှာသူက benzoin ပေါ့လေဆိုတော့နည်းနည်းလေး spice နည်းနည်းလေးမတိမတာလေးပဲပေါအောင်သူကနည်းနည်းလေးပဲဆိုတော့ spice touch လေးကိုပဲနည်းနည်းလေးထည့်ထားတဲ့ပုံစံမျိုးသူက benzoin နဲ့ပေါင်းထားတဲ့ပုံစံမျိုးနည်းနည်းလေးမတိမတာလေး warm နဲ့ပြီးရင် sweet ဖြစ်တယ်ဆိုတော့ tobacco နဲ့ပြားရည်နဲ့မြတ်တော့ first impression ကတော့မဆိုးဘူးဒါပေမဲ့အရင်ဝေါ်လောက်တဲ့အနံ့တော့တိတ်တော့မဟုတ်ဘူးဒါပေမဲ့ဒီကောင်ကကျွန်တော်2023ခုနှစ်ထွက်တဲ့ရည်မွေးရည်ထဲမှာဒီကောင်က great release လို့ပြောလို့ရတယ်တော်လေးအဆင်ပြေလို့ပြောလို့ရတယ်ပင်နှာခေါင်းထဲမှာနည်းနည်းလေးအုံသီးနဲ့နည်းနည်းလေးရရောလေအုံသီးရဲ့နည်းလေးစိတ်နဲ့အနေနဲ့ရတယ်နည်းနည်းအုံသီးပြီးရင်ထိုဘက်ကိုအဲ့လိုမျိုး
ပေါက်နိုင်တဲ့မျိုးဆိုပြဒီကောင်ကကျွန်တော်ဒီ longevity စမ်းကြည့်အောင်မယ်ဒီလို့ရှိရင်ဒီကောင်ရဲ့ performance ကိုလည်းစမ်းကြည့်အောင်မယ်ဗောလေဒီကောင်ဆိုတော့ဘယ်လောက်ထိခံလဲဘယ်လောက်ထိ project ကောင်းနိုင်တယ်ဘယ်လောက် compliment ရလဲဆိုတာစမ်းကြည့်အောင်မှာဖြစ်ပါတယ်ဒီကောင်လမားအလက်ဆာလမားအလက်ဆာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ ultra main လောက်တော့မချိုးဘူးပြီးရင် lemon leaf buffon လောက်လဲ spice မဖြစ်ဘူးကျွန်တော်တို့အဲ့နှစ်ခုရှိပြီးသားတော့မှဒီကောင်ဝယ်အကယ်၍ကိုကဒီအဲ့ line ကိုကြိုက်တယ်ဆိုလို့ရှိရင်ဒီကောင်ကိုဝယ်သိနေတယ်ပါတယ်ဝယ်လို့ရသေးတယ်ဆိုတော့အရင်မတူဘူးဗျဟိုအိုင်းနဲ့ဆိုတော့ဒီလောက်ပါပဲ first impression ကတော့နောက်မှာပဲတခြားသုံးမှာပဲ review ပြန်လာပါမယ်ကြည့်ကြပါမယ်